In this episode, my guest is Thida Aung. She's a Burmese life coach, relationship coach, and mindfulness coach based in Austin, Texas. မင်္ဂလာပါဒီ episode ကဧည့်သည်ကမတ်တီတာအောင်ဖြစ်ပါတယ်သူက America မှာနေတယ်ပြီးတော့သူကဘာလုပ်လဲဆိုတော့သူက life coach အဲ့ဒါသူအခုနည်းနည်းရှင်းပြမယ်လွယ်ကူကူနဲ့ပြောရတယ်ဆိုရင်တော့သူကစိတ်ညစ်တဲ့လူဘဝမှာနည်းနည်းခေါင်းရှုပ်နေတဲ့လူတွေလှုပ်ချင်တာကိုမအောင်မြင်တဲ့လူတွေကိုနည်းနည်းခေါင်းရှင်းသွားအောင်မြင်အောင်သူကကူညီပေးတဲ့လူတစ်ယောက်ဖြစ်ပါတယ်စိတ်ဝင်စားဖို့ကောင်းတယ်နားထောင်ကြည့်ပါပုံမှန်တိုင်းအင်္ဂလိပ်လိုနည်းနည်းပြောမယ်မြန်မာလိုနည်းနည်းပြောမယ် So can you tell me a little bit about your business your online business what do you do Okay, my business, an online business. Now I'm working on to get the online courses, like a mindfulness courses. Am I working on that? Okay. Might be launching maybe end of this year or maybe even earlier, because that is my target is for Burmese community. Okay. So and also in my language. Yes. So after that, I might think about, online courses for the English language. So that's why I'm working on that. And right now, I am coaching people, one-to-one coaching and the relationship. Yeah. And mindfulness is also audience and whoever client is from my country. It's a Burmese speaking people and then they need really support. Because a lot of stress going on there and they don't know what to do next for their life. So I've been support and helpful for them right now. Yes. So relationship coach and life coach for Burmese clients. Yes. And do you think it's important for Burmese people to understand mindfulness? Very much so. Because the reason I'm asking is because it's a very Buddhist country, but tell me if I'm correct. Mindfulness is not really the same as Buddhism, right? Not really. So how do you describe the differences? Yeah, Buddhist philosophy, based on the Buddhism. That's where you can name it or you can say it. But overall, mindfulness is awareness and practice, consciousness. So mostly people are forgetting about that. Yes. And they have no clue how to distinguish what is why they're upset, what is their thoughts and what is their emotion. All these younger young people and everybody is interested to be living in happiness, Everyone looking for happiness and joy in their life, So whatever I'm guiding and then that's why I started to look at myself and practice myself, no matter what happened in your life, what circumstance you have, you own your circumstance, still you can be happy and you can be, moving on with your life. So everybody is looking to it, but they have no clue how they practice or where to start. Why don't they have a clue where to start? What's stopping them? There's no guiding there. There's no suggestion or advice from anybody else yet. Yeah, so culture is culture thing because the culture is very much a lot of in the one package. They say the same thing and they influence to one another, hand over to one another. But there's no clear path, So that was missing. That's what I think. I might be wrong, but I see that everybody is asking me question. They don't know what to do. They're confused, right? So I just ask a question to them, and then they start to create the possibility. They create themselves and what is missing in their life. They start to create a possibility and then they live on that, on their possibilities. So I see that people are, very happy with me right now. So they think
they will do whatever I said. That's what they said. Because they got freedom from my guiding. They said to willing to accept who they are or who they are not, you know. And also they said to accept, you know, their parent, for instance, you know, their parents, you know, they cannot accept the way their parents are. So they start to accept their parents are, or they start to accept the way they're not. So they got freedom by that. Yeah. You know, in Asian cultures, the parents and the elders, it's such a big influence in Asian culture. Like, how do you see that fitting in today in modern culture? Modern culture is very conflict, like, you know, used to be our generation and then also older generation, whatever parents tell them children, they listen, right? Even though they don't feel like to do that, but they are pushed to listen, or they might not say no or yes, but they just follow. But inside is they have something is holding back, right? So that's the thing they're unhappy about, but they don't say that. But these days is different because of internet, you know. Also, country is open, so children have so many messages they can listen to. Wait, is that a good thing or a bad thing? Because so you're saying before the internet, when you're a young person, you listen to your elders, right? That's it. Yes, Even if yes. whether you like it or you don't like it, you listen to your elders. And Yes. inside, you hold it in and you feel, you know, anxiety and you don't feel good. But now, are you saying that the internet is making people more rebellious, or what's happening? It's internet is like let them see that there is not only one way, you know, not one point of view. There's so many point of view, so many, you know, they can do now. They know. So I would say, I think it's humanity. Everybody should be happy. Everybody should have a freedom. You know, they live their life. They come to this life. They should be happy with what they're doing instead of what they're told. Like you want to be happy, right? Even though your parents said don't do that, but you're holding back, and then you started to have anxiety, and then you start to hate your parents, or you not hating parents, but you started to hate the way they are, right? Yeah, you resent. You resent. So we all can ask ourselves, do we want to be happy? And then we will say authentically how we feel about it, and then fully self-express ourselves. So we all have a freedom and life and happy. So that's why I wanted to support any human being. Doesn't mean they talk bad to their parents, doesn't mean they're rude to their parents. They just authentically communicating with their parents. Right. So then, are you saying in the old days before the internet, people were less happy because they had to listen to their parents? Is that what you're saying? Yeah. I have to say, very obvious in that place because they're holding back and they cannot express their feelings. You know, they cannot express their emotion, and they have to withhold, and then, you know, they don't share. So that's many generations of people holding in their true feelings and emotions, right? Until they leave the parents' house, until they get married and they leave. Yes. But still, the habit of doing the holding back, they don't share. They, you know, they bring it with them, and then they marry someone. They add the same thing, because the human nature, you know, our brain caught our habits, always put in the memory. Yeah, then you can't lose them anymore. The habits, Yeah, you're unless stuck. you transform or you find something else. You know, you started to, you know, transform your habit, the negative to positive. You know, that you have to, you know, teach the brain again, and then brain will, you know, lead to later on. Can you give me example of some of your clients and some of the common
problems that they face and some of the solutions that you give them? Yes. I always share with my own life first, right? So when I talk to them, they said they don't know what to do. They have anxiety going on, and then sometimes they wanted to even kill themselves. They don't even wanted to live. They don't see the possibility for living. Mostly, I speak to 23 years old, 24 years old. What I do with them is, you know, let them think. They want to be good business people, right? They want to be they wanted to create business, they want to make money, and then they have a problem with their parents and that they don't know what to do. Parents are telling them not to do things and that they cannot do, or all kinds of things. They came up with that. The young girls, they always think they are depressed. When they are depressed, something wrong with them. So I told them, nothing wrong with you, but only something wrong with you is the way you think is, I'm depressed. I'm a depressed person. So something wrong with me. So, human being up and down all the time. You might be depressed sometime. You're depressed. That means, you're not depressed. You're a depressed person. But sometimes the mindset, like your upset mind, or they stay with you for a while, and then later on they come and go. You know what I mean? Yeah. So sometimes they think it like they're angry, so they always think they're angry person. They have to face or change it. So I said no. When you're angry, something is make you angry. You be angry, accept that, and then stay with it for a while, and acknowledge that it will go away. You're not angry person, but you have an angry, emotion is stay there, moment there. So they start to see that now, and they start to distinguish. It's really difficult to stop seeing yourself as a victim. Yes. How do you change that mindset? Like, how do you help somebody change the mindset from being a victim to being your own boss? Like you make your own decisions and you take responsibility for your own actions. Yes. So, that is what I always pointed out, I let them talk and then I hear that. So I pointed out you being playing as a victim. So, I pointed out, are you happy? So they said, no. When you're playing as a victim, you'll be miserable yourself. And then you make people around you also miserable. Do you want that? So they said, no. So, at that point, and you have a choice to give it up, being a victim. And then you start to look at it, create something bigger than who you are. So, the young kids are very smart. They wanted to transform. They listen. But when I talk to older age, more difficult. Yes. Can you give me an example of older age clients? What kind of problems are they facing? They always come up with the, we cannot do that because we're not Buddha, or, but Buddha can have the enlightenment, right? Yeah. But we're human, that is our fate or something like that. Yeah, they come with so that. they're even more victim. Like they've accepted that they are a victim and they're not going to change. Yes, I think it's very cute if I listen to them. So I just smile and then I keep pushing a little bit so I can go with the other way around, asking question. So whatever they say, I agree with them because they've been agreeing to that kind of conversation by themselves, for themselves. There's a group of people listening like that. So they're related by that. That's the way they live. So I agree with what they're, agreeing to. But I can bring something else on the other side. So, I can show them, they can see they compare. So who they want to be, that is their life. So you said you are also planning to, in the future, offer your coaching services to American clients, right? Yes. So do you notice, can you give me some
examples of the differences between some problems that Americans face compared to problems that the Burmese people are facing? Are there any differences or similarities? I have to say, human beings is the same. Mm. Doesn't matter where you are, where you live, what culture you're raised in, all the thoughts and emotions and reaction the same. The way they think, the way they make decision in their life. Yeah, but for example, Americans don't have the problem of feeling guilty when they listen to their parents, right? Americans don't have the problem of anade, right? So there are some differences culturally, do you think, that cause different kind of problems? Yes. The thing is, I would say like anade is a cultural thing we've been taught that way, right? That's a habit. Yes. And then, you started to talk about it. People started to, transforming that. Okay, I shouldn't say that word, or, I shouldn't behave like that. So people started to, that is like a very much small, I would say small issue, I would say. But between parents and children and whatever happening is, you have no clue. I've been talking to the kids, I'm working with the family division from, where my seminar, So I know that every human being is the same things going on underneath. Look like their freedom or fully self-express might be a little more than Burma, because in Burmese children, we cannot ask people, we cannot make a question, right? And then we are always told what to do. So we're very trained that. Different is here, this country and the Western country is always back and forth communication. So of course, also I would say they're more fully self-expressed. Who is? Yeah, fully self-expressed. Self-expression is in Western countries more than Burma. It's more encouraged. Yeah. Yes, more encouraged, more acknowledging. So that's two different. Yes. And also, I always feel the language is a big issue, because when you speak in English language, you can become more clear and more simple and more direct. Yes. When you speak in Burmese language, it's more complicated and more indirect and more emotional. Yes. Yes. I want to say about language also, but English language is more direct, more clear. And I see that even the dictionary in my language, there's so many direct, languages when you use it, but people are forgotten to using it. Yeah. And then, like integrity in in distinction is very good, right? For the human. But in Burma, integrity, there is some regularity there, but people don't use that. So what happened is, language can lead you who you are also. Oh, absolutely. Yeah. So a lot of language barrier in Burma. They just use it like you sue yourself like kansodu, Yes. I'm a bad luck person. So think about it. You become a really bad luck person. And you accept it. You don't try to change it. Yes. You don't understand that you have the power. Because if you have, I know people there, like in my own family, they will just say, well, this is just my life and I have to accept it. And they don't have the attitude of, I can change this. I have control. Yes. Yes. So that's the thing I'm bringing to Burma, how you use language. Every morning you create yourself. It as a possibility of being happy. Look at look at the mirror and being happy. You, because you're generous to yourself, saying these,
empowerment conversation, right? Is drop it off whatever disempowerment, the conversation make you disempower for your daily life. You can able to give it up or, just create any language, any words really give you empower. So young people are starting using it now. I guide them how to use it, so they started to create in themselves because you create yourself. I'm a happy person. It's a happy person do things, great stuff, you can imagine you're happy every day. What kind of work you're going to do? You'll be productive, and then you'll be really living powerfully all day long. So that's why I am, teaching them. You said the word integrity. What is integrity in Burmese? Integrity Burmese is like a yuta pyangmat, yuta mune pyangmat. Well, that sounds like honest. Yeah, honesty, yes. But they don't really open up what kind of honesty. So excellent. Okay, so now Nyamalu sa pyo me. Okay, I don't Matida ga relationship coach နဲ့ life coach မြန်မာလူမျိုးတွေအတွက်ဟုတ်လား ဟုတ်တယ် Okay အဲ့တော့ဥပမာ relationship coach နဲ့ life coach ကို personal coach မြန်မာလိုဘယ်လိုပြောလဲမြန်မာလိုဘယ်လိုခေါ်လဲဒါမှမဟုတ်ဒီအင်္ဂလိပ်စကားပဲသုံးလားများတော့ပြတော့အင်္ဂလိပ်စကားပဲသုံးတယ်မှန်တော့ဟိုဆွေးနွေးတိုင်ပင်သူခုတ်ဆဲခါတိုင်းရှည်တယ်လေသိလားရှည်တယ်မလားကောင်းတဲ့ဆက်ဆံရေးအတွက်ဆွေးနွေးတိုင်ပင်ပေးတဲ့သူအကြံဉာဏ်ပေးတဲ့သူအဲ့လိုပြောတယ်coach ဆိုရင်ဘယ်လိုပြောမလဲ coach ဆိုလို့ရှိရင်မြန်မာလိုဆရာလို့လည်းပြောလို့မရဘူးเนาะဆရာလို့instructor ဆိုတော့ဘယ်လိုခေါ်မလဲသင်ညွှန်ကြားပေးသူတို့လားအဲ့လိုစလုံးတွေမရှိတော့ကျွန်တော်တကယ်ယုံကြည်တယ် I really believe စလုံးမရှိတဲ့အခါကျရင်အဲ့ idea ကိုမရှိတော့ဘူးဟုတ်တယ်အဲ့စလုံးဆိုတာ idea ကိုထုတ်ဖော်ဖို့ထားရတဲ့စလုံးအဲ့တော့အဲ့ဒီစလုံးကမရှိဘူးဆိုရင်အဲ့ idea လည်းမရှိတော့ဘူးပေါ့မဟုတ်ဘူးလား idea မရှိတဲ့အတူတူသူက action လည်းမလာတော့ဟုတ်တယ်ပြမလားလှုပ်ရှားဖို့လည်းမရှိတော့Okay ကျွန်တော်ခုနမတ်တီတာစကားပြောနေတော့ကအင်္ဂလိပ်အပိုင်းမှာပြောနေတော့တခုနှစ်ခုဒီမှာရေးထားတယ်စာရွက်နဲ့အဲ့ဒီစလုံးတွေကိုမြန်မာလို I want you to translate Okay ရှိလားလို့အဲ့တော့ဥပမာစမယ်လွယ်ဆုံး mindfulness မြန်မာလိုဘယ်လိုပြောမလဲ mindfulness ဆိုလို့ရှိရင်ကိုယ်စိတ်ကိုသတိပြုတာသတိထားတာဟိုပြောမယ်ဆိုလို့ရှိရင်တော့ तू ကဘုရားဥစ္စာပေါ့နော်ဟိုဒီဘုရားဘာသာterm ဆိုရင်တော့ तू ကတော့စိတ်ကိုသတိထားပါလို့စိတ်ကိုရှုပါလို့ပြစ္ဆုတ်ပန်တဲ့ရှုပါလို့ तू ပြောကြတာပေါ့လေစိတ်ကိုဒီနေရာမှာထားပါအဲ့လိုပြောကြတာပေါ့ဒါပေမဲ့လည်းဟိုတခါလေကျတော့ရှိရင်ပါဠိစကားပါလာတဲ့အခါကျရင်ပါဠိစကားကိုတက်ပြီးတော့ဂျားခံရတဲ့အခါကျရင်လူတွေကတိတ်ပြီးတော့စိတ်ဝင်စားကြတော့တာပေါ့နော် yes အဲ့လိုမျိုးတွေဖြစ်တတ်တယ်လူငယ်တွေပို့ဆိုးတာပေါ့နော်ဟုတ်တယ်မျိုးဆိုတော့သူတို့ short to the point သင်ကျင်ကြတာပေါ့ဟုတ်တယ်အဲ့ခါကျတော့မတရားအနေနဲ့သင်တဲ့ခါကျတော့ဘယ်လိုလုပ်ရလဲဆိုတော့ mindfulness ကိုယ်စိတ်ကိုသိရှိဖို့အတွက်ကိုယ်စိတ်ကိုလေ့လာလိုက်စားတာသိရမလားကိုယ်စိတ်ဘယ်တွေရောက်နေလဲကိုယ်စိတ်ကိုဘယ်လိုစူးစီးမလဲအဲ့လိုမျိုးပေါ့နော်ဒါပေမဲ့ကျွန်တော်အဲ့ဒါမျိုးမြန်မာစကားတစ်လုံးလေးရှိရင် I think it will be very helpful ဟုတ်တယ်အဲ့လိုအရှိကြီးမရှင်းပြစရာမလိုဘူးလေ mindfulness ဆိုပြီးတစ်လုံးပဲပြောလိုက်လို့ရရင်အဲ့ဒါမှတ်ထားလို့ရတယ်အဲ့ဒါပေမဲ့အဲ့ဒါမျိုးမရှိဘူးဆိုပါဠိလိုနဲ့ကျတော့ပို့ပြီးတော့လဲသူတို့ကဟိုဘယ်လိုလောက်မှမသိဘူးဖြစ်တာပေါ့နော်ဟိုလေ့လာလိုက်စားနေရလို့တော်ဟုတ်တာပေါ့ဒါပေမဲ့ဒီလူငယ်တွေနောက်ပိုင်းကြံခဲ့တဲ့လူငယ်တွေကျတော့တတိချာချာလေး mindfulness ဆိုရင်သူတို့ကbreathe သွားဆက်ရမယ်ဆိုသူစိတ်မှာထင်ကြတာမျိုးဟုတ်တယ်ပြီးတော့တရားထိုင်တာလို့ထင်တယ်အဲ့လိုထင်ကြတာမျိုးလို့ပေါ့နော်အဲ့ဒါမဟုတ်ဘူး It's not the case no အဲ့ပြီးကျွန်တော်ပထမမေးတာ mindfulness ကreligion နဲ့မဆိုင်ဘူးမလားမဆိုင်ဘူး religion မဟုတ်ဘူးအဲ့ဒါဒီ
သိပ္ပံပညာလို့တောင်ပြောလို့ရတယ် it's almost a mindfulness science mindfulness က science အဲ quantum physics တဘောရလေလေဆိုင်နေသူကဟုတ်တယ်အဲ့ဒါပဲကိုအုံနောက်ထဲမှာဒီ brain ကဘလို့အလုပ်လုပ်နေလဲဆိုတော့သိဖို့စူးစမ်းတဲ့ science ပေါ့ဟုတ်တယ်ဟိုကသိတယ်မလားဟိုကိုတန်းသိတယ်မလားဒီဟိုအာယုံ၅ပါးတို့6ပါးတို့သိလားဟုတ်ကဲ့သိရ well ကြားဘူးတယ်သိတော့မသိဘူးအာယုံ၅ပါး6ပါးဆိုတာတော့ဒီလိုလေးဟိုဖျားလေးပြောခဲ့တာပေါ့နော်ကြားတယ်မြင်တယ်ထိတယ်တွေ့တယ်အရသာခံတယ်အနံ့ရတယ်ပေါ့နော်ဟုတ်ပြီ sense အဲ့ဒါကအာယုံ၅ပါး sense 5 sense အဲ့ဒါပေါ့နော်ပြီးတော့ဒီ little voice ဆိုတာစိတ်ဒီစိတ် little voice အတွေးလို့လည်းခေါ်တယ်ဟုတ်ကဲ့ inner voice လို့လည်းခေါ်တယ်အဲ့ဒါကကျတော့အာယုံ6ပါးထဲမှာပါသွားပြီဆို6ပါးမြောက်ပေါ့သူကထိလို့လည်းမရဘူး၊ကင်လို့လည်းမရဘူး၊တွေ့လို့မရဘူးသိတယ်မလားဒါပေမဲ့သူ့ကိုယ်သူ little voice လို့ပြောလိုက်ရင်တော့ကြားလို့ရတယ်အဲ့အတန်လေးကိုသူကမျက်လုံးမိတ်ပြီးနားထောင်ကြည့်သိမလားမသိရနေနားထောင်ကြည့်ပါဆိုလို့ရှိရင်ဒါ little voice ကိုနားထောင်နေဆိုတော့ကိုတန့်ပြောမယ်ကိုကမျက်လုံးမိတ်ပေါ့ဘာ little voice လဲဘာကိုပြောနေရလဲအဲ့လိုမျိုးပေါ့နော်ဘာမှမကြားပါလားအတနဲ့ပြောနေlittle voice ပဲအဲ့တော့သူကဘာလုပ်လဲဆိုတော့အာယုံ၅ပါးမှာဝင်လာတာပေါ့ကောင်မလေးကိုမြင်လိုက်တဲ့ဟာမှာသူက judging လုပ်တာပေါ့ဟိုကလာသမျှဟာတွေအားလုံး judging လုပ်တာအဲ့ရနေစမှာသူက mindfulness ကအဲ့ဒါမှသူကအဆင်ပြေတာnow ဒီဥစ္စာကျတော့ပထမကြည့်လိုက်ရင်လွယ်မယ်လို့ထင်တယ်ဒီစလုံးကဒါပေမဲ့သေချာစဉ်းစားကြည့်ရင်လွယ်ခြင်းမလွယ်မယ် happiness ကိုချက်ချင်းစဉ်းစားလိုက်ရင်ပျော်ရွှင်မှုလို့ပြောလို့ရတယ်ဒါပေမဲ့ဟုတ်တယ်ဥပမာကျွန်တော်ဟုတ်တယ်မဟုတ်ဘူးမလားဥပမာဟိုစားဘာခေါ်လဲ Ferris wheel fairground Disneyland ဆိုမှဘာမှလို့ဘယ်လိုပြောမလဲအဲ့ fairground ကို fun fair roller coaster တွေပါစီချားရဟတ်တို့အဲ့လို Okay ဟုတ်ပြီအဲ့တော့ဥပမာ happiness ဆိုတာဒီချားတို့ရဟတ်တို့သွားစီးရင်အဲ့ဒါ happy ပဲမလားဒါပေမဲ့ကျွန်တော်တို့ပြောနေဒီ mindfulness happiness ကအဲ့လိုမဟုတ်ဘူးပျော်ရွှင်တာမဟုတ်ဘူးမလားဘယ်လိုအဲ့ဒီ happiness ကိုမြန်မာလိုဘယ်လိုပြောမလဲအဲ့ဒါကစိတ်ချမ်းမြေ့တာစိတ်ရဲ့ချမ်းမြေ့မှုစိတ်ရဲ့ချမ်းမြေ့အတွင်းထဲမှာရှိနေဘသူတွေဘာလေးလုံနေကိုမထိခိုက်သူကအမြဲတမ်းချမ်းမြေ့မှုရနေတာပြဿနာကြီးကြုံနေတယ်ဒါပေမဲ့ကိုကချမ်းမြေ့နေတာထဲမှာဘယ်လိုစက္ကန့်စနေပဲကြုံလှုပ်ရှားရှိရလုံမယ်အခုဒေါသပြင်းဖြစ်လိုက်မယ်အခုဝမ်းနေလိုက်မယ်ဒါပေမဲ့ basic ထဲမှာတော့ inner ကချမ်းမြေ့နေတာစိတ်ကpeace လို့ပြောလို့ရတယ် peace လည်းပြောလို့ရတယ် inner ကဒါတွေကဖြစ်တာရှိပါလားဆိုတော့လက်ခံတဲ့စိတ်နဲ့ချမ်းမြေ့နေတာအရာပေါ်မှာ तू က fighting နေလုပ်ပြီးတွားနေတာမဟုတ်ဘူး self တော့ဖြစ်နေတာ तू ကပြောမယ်ဆိုလို့ရှိရင်ဘယ်အရာမှလည်း attachment မရှိဘူး तू ကဒီဘယ်လိုခေါ်မလဲဆိုတော့ဒီလေးထဲမှာအဲ့လိုနေတဲ့စိတ်မျိုးပေါ့လေးဟာနေလေးထဲမှာဘယ်ဟာနဲ့မှချီနှောင်ထားခြင်းမရှိဘဲနဲ့ freedom ဖြစ်ပြီးနေတဲ့စိတ်မျိုးစိတ်ချမ်းမြေ့တယ်လို့ခေါ်တယ်မသိရအရင်ကျင့်တာနှစ်ပေါင်း20ကျော်တယ်မသိရကျင့် wow အဲ့ဒါကြောင့်မလို့မသိရကဘာပြဿနာလာမိုးလင်းရင်ပြဿနာလို့မဟုတ်ငါဖြေရှင်းရမယ့်အလုပ်တစ်ခုပါလားလို့ပဲအများအား ready လုပ်ထားတာ amazing အဲ့ဒါကိုစိတ်ချမ်းမြေ့ခြင်းလို့ခေါ်တယ်ငယ်တွေကကိုစိတ်ထဲမှာမကြင်မနှက်ဖြစ်လို့ရှိရင်လေဖျားရှိခိုးမပြောပျောက်ဘူးဒီထဲမှာ stone လေးလိုပဲအဲ့ stone ကိုပြေပြီးတော့မှအကုန်လုံးကိုလက်ခံနိုင်အောင်ဘယ်လိုကျင့်ရမလဲဒီမတရားငယ်7နှစ်ခေတ်ကလေးလာလိုက်စားခဲ့တာ philosophy psychology ကိုလည်းလေးလာလိုက်စားတယ်အဲ့မတရားဒီအမေရိကရောက်မှတွေ့တာအမေရိကရောက်မှတွေ့ရဆိုပထမဦးဆုံးတွေ့မိတာပါလေ meditation လားမဟုတ်စာအုပ်လားကျွန်မတို့တွေ့တာမသိရသင်တန်းတစ်ခုတက်လိုက်တာမသိရစိတ်ထဲမှာလေဘာလို့လဲမသိဘူးဟိုအိမ်အောင်ကြပြီးတော့လေအမျိုးသားကနေကိုဟိုဝယ်ပြီးရပြုပြီးရပျော်တယ်ပေါ့နော်ဒါပေမဲ့တနေ့ကိုကိုကလေဟိုဘယ်လို comment ဆိုတော့အမျိုးသားကိုကိုကလေကြွာကျင်လာတဲ့စိတ်ဖြစ်လာတယ်သိလားဘာလို့လဲဆိုတော့လေဟိုသူ့ရဲ့ပုံစံကအရင်ကောင်းပါတယ်မျိုးသားဟုတ်ကဲ့သူ့ရဲ့ပုံစံကလေအဖေနဲ့နည်းနည်းဆင်နေလို့ဒါဆိုတော့ငယ်တုန်းကအဖေကဟိုအကိုရိုက်တာကိုမြင်ခဲ့တဲ့မှာမသိရကအဲ့မှာ decision ချခဲ့လိုက်တာအဖေကရက်ဆက်ကြမ်းကြုတ်တယ်ယောက်ျားတွေကဒီလိုပဲသိရနော်ရက်ဆက်ကြမ်းကြုတ်တော့အဖေနဲ့ခန်းနဲ့စကားပြောနေအဖေကိုကလန်ကဆန်လုပ်တယ်ဒါပေမဲ့အဖေပြန်သွားလို့ရှိရင်ကိုကစိတ်ထိခိုက်ပြီးတော့ကိုကို blame လုပ်တယ်အဲ့တော့မသိရမကြိုက်ဘူးဖြစ်လာတာအဲ့တော့အဖေကိုဖလဲတကင်းနဲ့နှွေးထင်းနေခြင်းနဲ့ဒါပေမဲ့ဂျားထဲမှာကာထားတာကအဖေကဒါပဲဆိုတာကိုမသိဘူးဒါပေမဲ့တင်နန်းတက်လိုက်တဲ့အခါမှာမသိရမှာ already always listening filter ရှိနေတာအဖေနဲ့ပတ်သက်လို့အဖေကဒါပဲဆိုတော့
အဖေအပေါ်မှာကိုကဒီ filter ကြီးနဲ့ကြည့်နေမျက်မှန်တက်ပြီးကြည့်တဲ့သဘောပေါ့ငငယ်လေးတွေအမှန်ကိုမမြင်ရဘူးအမှန်ကိုမမြင်ရဘူးကိုဖန်တီးထားတဲ့အဖေပဲဖြစ်တော့တာလေဖေကရက်စက်ကြမ်းကြုတ်တယ်တာသမီးကိုချစ်ရမှမသိဘူးသူ့ကိုကြည့်လိုက် dictatorship ပေါ့နော်အဲ့လိုမျိုးပေါ့တကယ်ဘယ်လို comment ဆိုတော့ခိုင်းမဖြစ်ဘူးပေါ့နော်အဲ့လိုကြည့်တာအဲ့တော့အဖေလေတန်နဲ့ယောက်ျားကတူနေရဆိုရင်အဲ့တိုင်းချက်ချင်းဖြစ်တာတဲ့မလားသူ့ကိုလုံးဝလေအချစ်ဆိုတာလေထားလို့မရတော့ဘူးလို့ဖြစ်တာအဲ့မှာမင်းကသွားလဲတွေ့လိုက်ကိုအဲ့ဒီတင်တန်းတက်လိုက်တာ3ရက်တက်တဲ့တင်တန်းမှာမိနစ်ပိုင်းမဲ့တနားရီ2နာရီတွင်းမှာအဲ့တွေ့လိုက်တဲ့ခါမှာမြေပုတ်ကြပြီးဘယ်ဖြစ်သွားလဲဆိုတော့ oh my god ချစ်ကန်ကောင်းလိုက်တာတိလားအဲ့ filter ပြုတ်ကျသွားတဲ့ခါမှာကိုဖေကိုကောင်းနိုင်ကုန်ပြန်မြင်တာတော့ဖေမသေးခင်မှာလေဖေမသေးခင်မှာမသေးခင်မှာမသေးရလေဖေကိုဖက်ပြောလေနန်းတိလားဖေကိုချစ်တဲ့တငယ်ချင်းလိုပဲတော့ငငယ်တော့လို့လွတ်လပ်ပြီးတော့လေအဲ့ဒီချိန်မှာလေယောက်ျားပေါ်မှာလည်းသွားမြင်နေပြီးအကိုဒီပေါ်မှာလည်းကိုကလေ already over listening ရှိရဆိုတော့သွားမြင်တာ human being တိုင်းတက်တင်တယ်အဲ့မင်းမလို့အဲ့ဘာတင်နန်းလဲ psychology လား relationship လား personal development လားဘာခေါ်လဲအဲ့ဒါဘာလဲဆို ontological study လို့ခေါ်တယ်သူကဘာလဲဆို self study ontological self study ကိုသိရှိတာကိုသိတာအဲ့မှာအဲ့ရလဲလုပ်ပြောမှတရား freedom နေရတာအဲ့အရင်အရေးကြီးရယ်ဘာဖြစ်လို့ဆိုတော့ခုနမေးတာကျွန်တော်မြန်မာလူမျိုးတွေကအများအပြားကိုလောက်ရမယ်ဆိုတော့မယုံကြည်သလိုပဲလားအပြင်ကဖျားလှုပ်ပေးမှဒါမှမဟုတ်ဘဝတခြားလူကလှုပ်ပေးမှကိုလှုပ်ပေးဖို့ they don't think about it ဟုတ်တယ်ပြီးတော့ဒီ seminar ကျတော့အခုကိုတန်းတို့သိရမလားအခုကျောင်းနေတက်တယ်မလားမူဒါရန်တွေက PhD ရတဲ့ဒီအဲ့ဒါတွေကဘာတွေကိုသင်တာလဲပြောမယ်ဆိုရင်စာဝတ်နေရေးပြည်လေးဖို့ဟုတ်မလား personal developing လို့နော်ကိုစာဝတ်နေရေးပြည်လို့ရှိရင်ကိုပိုချမ်းသာမယ် business ဘယ်လိုလုပ်နိုင်လဲဒါတွေပဲသင်တာလေဒါပေမဲ့ဒီသင်တန်းကျတော့သူကကျတော့ဘာခေါ်လဲဆိုလို့ရှိရင် human being ကိုသင်တာhuman being being နဲ့ပတ်သက်လို့သင်တာ amazing အဲ့ဒါကြောင့်လို့မသိတာ freedom ရလာတယ်နော်ကိုဘွားမှာလေလူတွေနဲ့ပေါင်းသင်းဆက်ဆံရေးအရင်ကောင်းလာတယ်တူတယောက်ကဒေါသဖြစ်နေဆိုလို့ရှိရင်ငါလိုပါလားငါလေးဖြစ်ခဲ့တယ်အဲ့လိုမျိုးဆိုတော့သူတို့ဒေါသကို I don't have a judging or assessing ဝေဖန်လို့မရတော့ဘူးဒေါသဘယ်ကလာတာလဲဆိုတော့ဆက်ဆက်လာပြီးတော့အဲ့ဒေါသဘယ်ကလာတာလဲဆိုတော့နားလဲခြင်းတယ်အဲ့မျိုးနားလဲခြင်းတယ်ပြီးရင်သူတို့နဲ့အတူတူဖြည့်ရှင်းပေးခြင်းတယ်human being ကစိတ်ချမ်းသာခြင်းကြတယ်သူများကိုလည်းစိတ်ချမ်းသာမှုပေးခြင်းကြတယ်လေဒါ human အဲ့ဒါကိုမသိရတင်တာအခုချိန်ကြီးမသိရလဲဆိုဘယ်လိုခေါ်မလဲပေါ့နော် instructor တယောက်လိုပဲဒီတင်တန်းမှာလည်းမသိရ volunteer ပြန်လုပ်တယ်လေ assistant ပြန်လုပ်အဲ့ဒါကဘာလုံးမှာရှိတယ်ဒီတင်တန်းကလည်း yes ဟုတ်ပြီခုနပထမပိုင်းကပြောတာတခုအရေးကြီးတာလေးပြန်ပြောချင်တယ်အဲ့ဒါမှတီးတာအများအဖြစ်မြန်မာပြည်က client တွေကလူငယ်တွေဖြစ်တယ်ပြီးတော့ဒီလူငယ်တွေကအများအဖြစ်သူတို့ problem က depression ဝင်နေသူများတွေနဲ့နှိုင်းရှင် compare လုပ်တဲ့အခါကျတော့သူတို့ကို successful မဖြစ်ဘူးလို့ထင်တယ်အဲ့တော့အဲ့ဒီလူငယ်တွေကိုမှတီးတာဘာပြောချင်လဲဘာပြောလဲဆိုရှင်သူတို့ focus ပေါ့နော်သူတို့ confuse ဖြစ်နေရရှိတယ်လေတခါကျလို့ရှိရင်လည်းသူတို့မယုံကြည်တာလေးတွေရှိတယ်ဘာလို့မယုံကြည်တာလဲဆိုတော့ငငယ်တွေကသူကြီးပြင်းလာတဲ့ပုံမှာမူတည်တာပေါ့နော်သူတို့ရဲ့စကားပေါ့ I'm not good enough တို့ပါလို့ပေါ့နော်အဲ့ဒါကိုမသိတာကသူတို့ရဲ့ငငယ်ဘဝကိုနည်းနည်းလေးပြန်လဲခိုင်းတယ်နော်ပထမစကျွန်တော်သူတို့စခေါ်တာတော့ဘယ်လိုလဲဆိုလို့ရှိရင်မရဲ့လုပ်ပါအောင်ကျွန်တော်ပေါ့နော်လုံးဝခက်ခဲဖြစ်နေကျွန်တော်ဘယ်လိုနေရမလဲအဲ့လိုလည်းမရအောင်ကျွန်တော်ကြောင်းတောင်းဖြစ်ချင်တယ်ပေါ့ဆိုတော့အဲ့လိုမျိုးတွေကအစာခေါ်တာပေါ့ကျွန်တော်ဘာလို့လုပ်ရမှမသိဘူးပေါ့နော်အဲ့လိုပြောတဲ့ခါကျတော့အဲ့ဒီမှာသူတို့ရဲ့တနေ့တာပေါ့နော်ဘာတွေဘယ်လိုခံစားရလဲအရင်မေးပြီးတော့မှအဲ့ဒီခံစားချက်က body ရောခံစားရတာလားနော် body မှာလေတဘောကတော့လူတယောက်ကစိတ်ဆိုးပြီဆိုရှင် body မှာဘိုက်သားနာတာတို့ဂုတ်ကြောတက်တာတို့ခေါင်းကိုက်တာတို့ပေါ့နော်အဲ့ဒါအစာမတရားသူတို့ရှာခိုင်းတာကျတော့သူတို့တွေ့တယ်ဟုတ်တယ်မားတယ်ကျွန်တော်ဒေါသဖြစ်ရင်လည်းကျွန်တော်စိတ်မကောင်းဖြစ်ရင်ကျွန်တော်ရဲ့chest ကအောင့်လာတော့ဘာလို့ကျွန်မရဲ့ chest အဲ့လိုမျိုးပြောလာတယ်အဲ့လိုပြောလိုက်ခါကျရင်မတရားဘာလုပ်လဲဆိုရင်အဲ့ဒါတွေအားလုံးအဲ့လိုမျိုးဖြစ်တာကဘယ်အချိန်ကစဖြစ်တာတော့ဘယ်တော့မှတ်မိလားဆိုတော့ကျွန်တော်မှတ်မိရဲ့အဖေကဘယ်လိုပြောလိုက်တော့ကကျွန်တော်အဲ့လိုမျိုးပေါ့အဲ့တော့ကိုဘယ်လိုပြောသလဲဆိုတော့အဲ့ဒါအားလုံးကကျွန်တော်က useless တဲ့မှာကျွန်မ useless တမိုးမရှိတဲ့လူပေါ့နော်ဆိုတော့အဲ့
တန်ဖိုးမရှိဘူးဆိုသူတို့ကသူတို့အဲ့လိုလုပ်ထားတဲ့ဟာကသူတို့ story ပေါ့သူတို့ negative တွေသူဘဝမှာဆိုတော့ဒီ story negative ကြီးကိုစဉ်းစားပါတယ်ဆိုမှသူတို့ရဲ့ဘယ်လိုလုပ် focus လုပ်လို့ရမှာဘဝရောဟုတ်တယ်မလားအဲ့ဒါကိုမသိတာသူတို့အရင်ဆုံးမြင်ခိုင်းလိုက်တယ်မြင်ခိုင်းပြီးတော့မှအဲ့လိုလဲမြင်လာတော့သူတို့ကနေအဲ့မှာခုနကတော့မသိရှင်းပြတယ်လို့ပေါ့နော်သူတို့ဘာဖြစ်ချင်တာလေးဘဝမှာဆိုတော့မင်းအဲ့သူတို့ဖြစ်ချင်တာလေးကိုသူတို့ပြောတယ်အဲ့တော့ဘာတွေ missing ဖြစ်နေလဲပေါ့ခုနလိုမျိုးပေါ့မသိမီးတော့သူတို့ကိုသူတို့ကျွန်တော်တို့ဒါဒီ story မရှိဘူးဆိုလို့ရှိရင်ကျွန်တော် useless မဟုတ်ဘူးဆိုလို့ရှိရင်တကယ် useless person လားမသိမေးတာပေါ့တမိုးမရှိရလူလားအခုချိန်ထိမိဘမောင်မတို့ဘာလုပ်ခဲ့လဲချရေးစမ်းလို့ဘာမသိပေးလိုက်တာပေါ့လုတ်ခိုင်းလိုက်တာပေါ့သူတို့လုတ်လာတော့ဟာကျွန်တော်တို့ဒါဆိုလို့ရှိရင်ကျွန်တော်လုတ်ခဲ့တာအများကြီးရှိတာပဲတဲ့ဒီတော့အခုချိန်ထိထောက်ပတ်နေတာပဲဆိုသူတို့ကိုသူတို့ worth ပေါ့နော် worthy ဖြစ်တာပေါ့ဂုဏ်ယူလာတာမျိုးပေါ့တမိုးရှိလာဖြစ်တဲ့ခါကျတော့အဲ့ဒါဆိုလို့ရှိရင် what next ပေါ့နော်တမိုးရှိဆိုတည်ပြီအဲ့ဒါဆိုလို့ရှိရင်တကယ်ဘဝမှာဘေးကိုလိုချင်တာလဲဘာဖြစ်ချင်တာလဲဆိုချရေးခံတယ်မလို့အဲ့လိုချရေးတဲ့ခါကျတော့သူမြင်လာဘာလို့ဆိုတော့ကိုယ့်ရဲ့ခေါင်းထဲမှာပဲစဉ်းစားကြမလို့စာရွက်ထဲကိုရေးမှာစာရွက်ထဲကို transform လုပ်မှာခေါင်းကရှင်းပါလေ Oh my အရန်မှန်တယ်အဲ့ဒါနော်လူတွေအဲ့ဒါလေးကိုစဉ်းစားလိုက်ရင်အဲ့ဒါအရန်လွယ်လို့နေဆိုပြီးတော့အဲ့ဒါကိုတိတ်အရေးမထားဘူး but it's so အရန်အရေးကြီးတာစာမချရေးဖို့ခေါင်းထဲမှာဆိုဘာမှနော်ဘာမှဟုတ်တယ်အဲ့တော့အဲ့ဒီမှာချရေးခနဲ့1 2 3 4ဘာလုပ်မလဲဆိုရေးပါအဲ့ဒါ ready ကို action လုပ်ဖို့ယူနေပြီ action လုပ်ဖို့အတွက်ကကိုက mind က fullness ဖြစ်နေမှာ mind ကလုံးဝ clear ဖြစ်နေမှာလုပ်လို့ရမှာလေ action အတွက်ကိုစဉ်းစားဖို့ရှိရမယ်သိရမလား thought full ဖြစ်ရမယ်ဒါကြီးက mind ကသုံးရတော့မှာဆိုတော့သူတို့အဲ့လိုမျိုး clear လုပ်ခိုင်းတယ်မသိလားပြီးလို့ရှိရင်သူတို့စိတ်ပြက်တယ်ကို blame လုပ်တာပဲဖြစ်လူစွာလာနေမှာပဲလေဘလို့ပဲလုပ်ပေး practice နဲ့အခုချိန်မှာဆိုစကြင်မှာသူတို့ကိုသူတို့လိုပဲ positive create လုပ် negative တခုခုပြောတန်ကြရင် negative ပြန်ဝင်မှာချက်ချင်းဆိုတော့မသိဘာလုပ်ခိုင်းလဲဆိုရင်အဲ့ဒီကိုအနေထားမှာကိုယ့်ရင်ထဲမှာခံစားရတဲ့အားလုံးစားရဲကိုခြိုက်ယောက်ျားမကလို့ဘယ်သူပဲဖြစ်ယောက်ျားလဲလူပဲငိုကြရှိရင်ငိုဒေါသဖြစ်ကြရင်ဖြစ်စာရွက်ထဲမှာရေးပါရေးပြီးရင်အဲ့တော့ခောက်ဖတ်ပါအဲ့လိုဖတ်လို့ရှိရင်တဖြည်းဖြည်းနဲ့ရည်စရာဖြစ်လာရောဟုတ်တယ်အဲ့ဒီစလုံးတွေက power ရော့သွားတယ် power ရော့သွားပြီးမှကိုယ့်ရဲ့ရင်ထဲမှာရှိတာတွေလည်းထွက်သွားရောဒီမျက်ရည်ဆိုတာကလည်းမတည့်လို့ဆိုပြီးတစ်ခါကြရင်ဘာမှမဟုတ်ဘဲနဲ့ကိုခန္ဓာတင်းလာလို့ငိုခြင်းနဲ့စိတ်ရှိနေတာငိုချတာ blind မျိုးဒါမျက်ရည်နဲ့ထုတ်တာလေဒါကလုံးဝပြည်သွားတာပေါ့စိတ်ခန္ဓာကိုလေတည်မလားငိုခြင်းငိုလိုက်တာပဲနောက်မှဆိုရင် one day လို့ဆိုဖြစ်လာတဲ့ခါကြလို့ရှိရင်လူရဲ့စိတ်ကဟိုလူကိုအပြစ်တင်ရမလို့ဒီလူကိုအပြစ်တင်ရမလို့ကိုယ့်ကိုအပြစ်တင်ရမလို့သိလားမလားဒီလိုစိတ်ဖြစ်ရတာဆိုပြီးတော့အဲ့ဘက်ကိုမရောက်စီတော့ဘူးပေါ့နော်အဲ့လိုမျိုးဆိုသူတို့လည်း practice လုပ်ခိုင်းတယ်အဲ့မတရားပြောတာငိုလိုက်လို့ရှိရင်ပို့ပြီးတော့အဲ့ဒါတွေထုတ်လိုက်တာပေါ့ကိုယ်ထဲကနေထုတ်လိုက်တာအဲ့တော့မငိုလို့ရှိရင်အထဲမှာဖိထားတယ်လို့မျိုးပေါ့ဟုတ်တယ်တကယ်တမ်းကျတော့လေယောက်ျားမို့မငိုရမှန်ဆိုလို့ရှိရင်လေhuman being ကငိုပြီးတော့ခံစားတတ်တယ်ဆိုရင်ပိုပြီး strong ဖြစ်တယ်မှန် human nature အဲ့တော့မငိုနိုင်တဲ့လူတွေကိုဘယ်လိုပြောမလဲဥမာတချို့လူတွေမငိုနိုင်ဒါမှမငိုခြင်းအမေမရှိဘယ်လိုခေါ်မလဲမလွတ်နိုင်ဘူး release မလုပ်နိုင်တဲ့လူတွေဆိုသူတို့ဘယ်ကနေစတယ်လဲအဲ့လိုလူမျိုးဆိုလို့ရှိရင်သူတို့ကိုသူတို့ခွင့်ပေးဖို့ allowance လုပ်ဖို့ဒါပဲရှိတယ်allowance လုပ်ဖို့စတင်တော့ပေါ့တဲ့မှာကို I allow to cry out myself တဲ့မှာငါခွင့်ပေးလိုက်ပြီတဲ့မှာစန္ဒတော့ထည့်ရတာပေါ့အဲ့လိုမှမဟုတ်ဘဲနဲ့ငါတို့ကတော့ယောက်ျားဘာသာဟေးမငိုဘူးလို့ကျမတို့ကတော့ရန်ကျင်းထားတာကျမဒါကဒါရ pride တွေလေ this is nonsense ဒါရ nonsense တွေပြောမှဆိုရှင်ကိုယ့်အတွက်မကောင်းဘူးဘယ်သူမှလည်းစုလာပေးမှာမဟုတ်ဘူးလေပြီးတော့ဒါမဲ့အဲ့ဒီ story တွေကပြောရင်တော့လွယ်တယ်ဒါမဲ့ဒီကိုယုံကြည်ထားတဲ့ story ကိုပြောင်းဖို့ဆိုတာဒီလောက်မလွယ်ဘူးမလားချက်ချင်းဖြစ်နိုင်တဲ့ it's not a quick process လေချက်ချင်းမဖြစ်နိုင်ဘူး no this is so long you have to practice ပြောလို့ရှိရင်လေမသိတာ guide လုပ်နေတဲ့ဟာတွေဆိုလို့ရှိရင်သူကရည်စရာလို့ဖြစ်တာပေါ့နော်ဒါပေမဲ့မသိကိုယ်တိုင် practice လုပ်ခဲ့တဲ့အကြောင်းလေရည်စရာမကလို့ဘာကြီးဖြစ်နေမသိရတော့လေလိုက်နာတဲ့လူလိုက်နာဒါပေမဲ့ကိုကတော့ပေးစရာရှိတာကိုကတော့ပေါ့နော်ကိုဘက်ကတော့ပေးနေရတာပေါ့နော်တယောက်နားထောင်လဲတယောက်ပေါ့နှစ်ယောက်နားထောင်လဲနှစ်ယောက်ပေါ့နော်အဲ့လိုမျိုးပေါ့ဆိုတော့ practice လုပ်ခိုင်းတယ် practice လုပ်ခိုင်းတယ် practice လုပ်ခိုင်းတယ်ဆိုတော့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 
ပြောမယ်ဆိုလို့ရှိရင်တော့ကိုယ့်ကိုယ်ပဲမေးခွန်းမေးပါကိုမသိခင်မှာတကယ်ကို freedom နဲ့နေသွားချင်လားကိုတကယ် fully self express နဲ့နေချင်လား self expression ထားပြီးနေချင်လား authentically communicate လုပ်ချင်လားကိုမညာဘူးပေါ့နော်အဲ့လိုနေချင်လားဆိုရင်တော့ဒီ practice တွေအရင်ကောင်းတယ်အဲ့လိုမှမဟုတ်ဘဲနဲ့ငါတင်းထားမယ်ဟိဘယ်လိုခေါ်မလို့တဘောကတော့ဘယ်လိုကအထဲမှာဖြစ်နေတာတစ်မျိုးပေါ့တခါကျလို့ရှိရင် how are you လို့မေးလိုက်ရင် I'm fine ဆိုဖြစ်သွားတာလေအဲ့လိုကပိုကြောက်ကောင်းတယ်ကဲဆိုရင် how are you ဆိုရှင် I'm not good တင်လားဟိုညီးတယ်လို့ထွားလို့ပေါ့ဒီပြဿနာကြီးတက်တယ်ပဲအဲ့လိုလူမျိုးကပိုကောင်းတယ်ဟုတ်လားပို့ပြီးတော့ honest ဖြစ်လို့ပေါ့ honest ဖြစ်လို့သူ့ရဲ့ခံစားချက်ကို honest ဖြစ်တာပြီးလို့ရှိရင် authentic ဖြစ်တာပြီးရင်တစ်ဖက်ကဘာပြောပြောလဲသိစိတ်မဟိုတစ်ဖက်ရဲ့ judging ကိုလည်းသိမကြောက်တတ်တာပေါ့အဲ့လိုလူမျိုးကြတော့ညာတော့ပြတက်တောင်းကြောက်နေကြတာလေ human nature အမှန်တရားခုနပြောသလိုဒီအနောက်တိုင်းနဲ့အရှေ့တိုင်းနဲ့ဥပမာမြန်မာလူမျိုးနဲ့ကြွာကြတာကဒီမတရားခုနပြောတာဒီအနောက်တိုင်းကလူတွေပို့ပြီးတော့ express personal expression ကိုပို့ပြီးတော့လုပ်ကြရတယ်ဟုတ်လားပြီးတော့ open mind နဲ့ဖြစ်တယ်ပြီးတော့ point of view မျိုးစုံကိုနားထောင်တဲ့စိတ်မျိုးရှိတယ်သူတို့မှာအဲ့တော့မြန်မာပြည်မှာနည်းနည်းဘယ်လိုကြွာကြတယ်လဲဆိုတော့ view တစ်ခုလည်းပေါ့ဒီလိုပေါ့ပြောမယ်ဆိုရင်လက်ကလေးနဲ့ကာတော့မှာ view တစ်ခုလည်းပဲသူကြည့်တာလေဟုတ်ပါကောမဆိုတော့ဟို360 degree ရှိရမှာ view อ่ะဒါပေမဲ့ဟိုများတော့ပြင် Asia ဘက်ကကျတော့ view อ่ะသူကဝင်းလောက်ပဲရှိနေမှာပြောမယ်ဆိုလေးပုံတစ်ပုံသုံးပုံတစ်ပုံအဲ့လားပေါ့အဲ့တော့ဖြစ်နိုင်လို့ရှိရင် view ကိုချဲ့နိုင်မယ်ဆိုရှင်တော့ပိုကောင်းတာပေါ့ပြီးတော့ကို point of view ချင်းမှန်တာမဟုတ်ဘူးလေကျွန်တော် point of view ဘယ်လိုလဲဆိုနားထောင်တက်လို့ရှင်တော့ကိုယ့်ကိုပို့လို့ open mind နဲ့ဖြစ်စီရပေါ့ဒီများတော့ပြင် limit ထားကြတာများတယ်လေ Asia ဘက်ကဟုတ်တယ်အဲ့ဒါလည်းဘာလဲဆို habit ပေါ့အဲ့တော့ဒါကိုယ်ကလည်းစိတ်မချမ်းသာရအောင်သူများတို့လည်းစိတ်ချမ်းသာမပေးနိုင်ဘူးပေါ့အခုဒီသိပ္ပံပညာခေတ်မှာဘယ်လိုလဲဆိုတော့ technology ကအရန်တိုးတက်နေအရန် really quickly technology ကအရန်အဲ့တော့ဒါမဲ့လူဆိုမြန်မာလူတွေမဟုတ်လူတိုင်း human လူတွေကပြောင်းလဲတာအရန်နှေးတယ်သိပ္ပံ technology နဲ့ရှင်းလိုက်ရင် technology ကအရန်မြန်နေတယ်ပြောင်းနေတာဘာဖြစ်လို့ဆိုလူတွေက pass မှာနေကြကြတာလေလူတွေကဟုတ်တယ်ဘူးမဒီရဆိုလေအသက်50ပတ်ဝန်းကျင်မလားတားကိုမဒီရကစကားပြောတဲ့ခါကျရင်သူတို့နေထားတိုင်းလိုက်ရတာနော်သိတယ်မလားနောက်မို့ဆိုကိုနောက်ကောက်ကြံခဲ့မှာလေနော်အဲ့ဒါခါကျရင်သူတို့စီကနေကွာတင်ရတာလေးရှိသေးတယ်ဟိုကသိရမလားအဲ့ဒါခဏနေအဲ့ဒါအရေးကြီးတယ်မြန်မာ culture မှာလူကြီးကလူငယ်ကနေပြန်တင်တယ်ဆိုတော့လုံးဝသူတို့လက်မခံနိုင်ဘူးသဘောတူလား do you think အဲ့ဒါတော့သဘောတူတယ်အဲ့လိုမျိုးမစင်စားကြဘူးလေငါ parent အဲ့တော့ငါတင်တဲ့လူငါတားရှည်ကပြန်ပြီးတော့လက်ခံရမယ်ဆိုတာအဲ့ဒါခေါင်းထဲကိုit never crossed my mind အဲ့ဒါမျိုး yeah ဒါကြောင့်မလို့လေတသမီးနဲ့မိဘကပြောမယ်ဆိုရှင်တသမီးကလည်းမိဘကိုကြောက်တာကိုဖြစ်တာပေါ့နော်ယွန့်တာပေါ့အဲ့လိုဆိုတော့ဝေးကြတာပေါ့အမှန်ဆိုလို့ရှိရင်တော့ဟိုဒီဘဝမှာဒီမိသားစုလေးပဲရှိတာလေခဏလေးစုံကြတာဟုတ်တယ်မလားခဏလေးရတာကိုရဲ့ဒီ identity ပေါ့ identity ဆိုတာငါဒါပဲတာသမီနဲ့ပတ်သက်ငါဒီလိုပဲဆက်ဆံမယ်ဆိုကိုလှုပ်ထားတဲ့ဟာကိုဖြုတ်ချနိုင်တယ်ဆိုလို့ရှိရင်တခြားတွေဘာတွေဖြစ်လာမှာသူတို့မသိတာပေါ့နော်တခြားတွေ possibility တွေအများကြီးပဲ loving enjoying each other သိရမလား human being freedom ပေါ့နော်ဟိုတသားကိုမေးတဲ့ don't be perfect people perfect parent you can cry in front of me you can say things whatever don't be perfect ဆိုတော့ Asia ဘက်ကမိဘတွေက perfect ပို့ပြီးပြကြတာပေါ့နော် perfect ပေါ့အဲ့လိုမျိုးတော့အဲ့မှာတသမီးတွေနဲ့မြင်နေရတယ်တသမီးတွေကဆိုတော့အဲ့ဒီမှာတသမီးကလည်းဟို perfect parent လိုချင်တာမဟုတ်ချစ်ခင်နဲ့သူတို့နဲ့ရီလာမောလာလိုချင်တာကြီးပြန်ဒါပေမဲ့သူတို့ကျတော့ power ကြီးလိုမျိုးလုပ်ပြီးတော့မှ kids don't like their toe လေပြန်မှာအဲ့လိုမျိုးကြီးလုပ်တဲ့ခါကျတော့ဟိုညှိနှိုင်းချင်တာတသမီးရတယ်အဲ့လိုပေါ့ဒါပေမဲ့အခုခေတ်တော့ပေါက်လာပါပြီမိဘတွေလည်းပြောင်းလဲတာရှိတယ်ဒါပေမဲ့နည်းနည်းတော့နည်းနေသေးတာပေါ့နော်အခုချိန်ကြီးပြဿနာဖြစ်နေကြရရှိသေးတာပေါ့ဟုတ်တယ်နောက်ခုနမပြောတာကျွန်တော်စိတ်ဝင်စားတာလူကြီးတွေကြတော့
လူကြီး client တွေကြတော့သူတို့ရဲ့ main problem ကသူတို့ကဘာ challenge တွေသူတို့ကဘာအခက်အခဲတွေတွေ့လဲသူတို့ကဘာကြောင့်မသိရရှိလို့လာရလဲသူတို့ကျတော့ပြောမယ်ဆိုရှင်လူကြီး client ကမရှိတလောက်ပဲ okay မိကုန်းလေးမေးချင်တယ်ဆိုတော့မျိုးပဲဆိုရှိမယ် okay ပြောဒါပေမဲ့တချို့မသိလို့ရွယ်လူတွေရှိတယ်အဲ့လိုသူတို့လည်းပြောင်းလဲချင်တယ်လူရှိတယ်ဒါပေမဲ့တချို့လည်းမသိရတဲ့စာတွေကိုဖတ်ပြီးမှကြိုက်တာရှိတယ်ဒါပေမဲ့သူတို့ comment လေးတွေကျတော့ကြိုက်ကြတယ်အရင်ကြိုက်ကြတယ်ဒါပေမဲ့ comment တွေကျတော့လေတချို့ကျတော့လေပြောင်းလဲလို့မရဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒါတို့တွေကဖျားမဟုတ်လို့ဆိုတာမျိုးတွေလည်းမသိရမှရှိတယ် message လေးတွေပို့ကြတယ်ဒါလူဆိုတော့လုပ်လို့မရဘူးပေါ့ဆိုတော့မသိအနေနဲ့ကျတော့ဖျားလဲလူပဲလေဟုတ်တယ်မလားဖျားလဲလူပဲလေသူဒီကနေမှသူ enlightenment ဖြစ်သွားတာလေအဲကြောင့်မို့အေဂျင့်အောင်နေတတ်တယ်ကိုဘုရားတင်သွားတာလေချမ်းမြေအောင်နေတတ်ဖို့တင်သွားတာဆိုတော့သူတို့ပဲကျတော့ပြောမယ်ဆိုလို့ရှိရင်တော့နည်းနည်းလေးတော့တင်းခံနေတာလေးတွေပေါ့နော်ရှိတာပေါ့ short to the point မပြောဘူးပြောရှင်ဝင်မခံတတ်တာပေါ့လူကြီးကလူကြီးတယောက်အနေနဲ့ဆိုရင်ပို့ပြီးတော့ခက်သွားပြီလေစိတ်ပြောင်းသွားခက်သွားပြီလေပြီးတော့ဝင်မခံတတ်တာပြီးတော့ပြောင်းကျင်တဲ့စိတ်ကိုလည်းသူတို့ကအသက်ကြီးသွားလို့ထားလိုက်တယ်ဆိုတဲ့သဘောမျိုးပဲသူတို့မှရှိတယ်အရှုံးပေးလိုက်တာပေါ့အရှုံးပေးလိုက်တဲ့စိတ်တွေများတယ်လူကြီးပိုင်းနေကြတော့အဲ့ဒါလေးကြီးကွာတာပေါ့နော်ဒါပေမဲ့မတည်ရစိတ်ထဲမှာလူဆိုတာဘယ်အရွယ်မဆိုပြောင်းကျင်နေဆိုရင်ပြောင်းလို့ရတယ်မလား What do you think Oh my god မတည်တော့ဒီတင်တန်းနေတက်တော့ဆို105နှစ်တိတက်ခဲ့တယ်ဖွာကြီးတရက်ပဲနေရပါစီတဲ့105နှစ်တိတက်တယ်နော်10နှစ်ကနေ105နှစ်တိတက်တယ်ဒီတင်တန်းကOh wow ဆိုမတည်ရပြောနေတဲ့စကားတွေက9နှစ်ခွဲဆိုတက်လို့ရတယ်နော်အဲ့တော့အဲ့ဖွာကြီးကဘာပြောသွားလဲဆိုငါတရက်နေပြောလို့ငါသိရတယ်ငါသိသွားပြီစိတ်ချမ်းမြေ့မှုဆိုတာဘာလဲဆိုငါသိသွားပြီတဲ့ငါဘဝကိုနေရာကျိုးနဲ့သွားပြီတဲ့ငါနေခဲ့တာ105နှစ်ပေါ့နော်105နှစ်အခုနောက်ထပ်ငါ6လနေငါတို့ကဘဝပြည့်စုံသွားပြီအဲ့6လမှနေလို့ဟာတဲ့ရန်ကောင်းတယ်အဲ့လိုပြောရတာရန်ကောင်းတာဘယ်တက်ရွယ်မဆိုအခုစရင်အခုရတယ်excellent အဲ့ဒါပဲဘယ်အသက်ရွယ်မဆို40 50 60ဘယ်လောက်ပဲဖြစ်ဖြစ်ကိုအရန်အသက်ကြီးပြီလို့မထင်နဲ့ဟုတ်တယ်မလားဟုတ်တယ် practice လုပ်ချင်အခုစချင်ဦးရတယ် Okay နောက်ဆုံး question တခုရှိတာခုနမတည်ရပြောတဲ့ client တွေလူငယ်တွေကမတည်ရရှိကိုလာတယ်ဆိုတော့အဲ့ဒါတခုကသူတို့က first step ကိုလုပ်ပြီးနေပြီကိုရှိမှာ problem ရှိတယ်ဆိုတော့သူတို့ကသတိထားမိလို့ဟုတ်တယ်မတည်ရရှိကိုလာတာဒါပေမဲ့သတိမထားမိတဲ့လူတွေကြတော့ဒီဥမာလူထုအများအားဖြင့်ကတည်မှာနေ့တိုင်းတစ်နေ့ရှောက်သွားပြီးတော့စိတ်ညစ် depression ဝင်ပြီးတော့ကိုမှာဘာ problem ရှိမှန်းတောင်ကို notice မဖြစ်ရသေးဘူးအဲ့လိုလူတွေကြတော့ဘယ်လိုစဘယ်ကနေဘယ်လိုစမလဲအခုမတည်ရလုံနေတဲ့ဟာတွေကသတိမထားမိရဲ့လူသတိထားမိအောင်မတည်ရလုံနေတာပေါ့ပြောမလားခါကျအုံတနွေးနွေးနဲ့လေအဲ့ထဲမှာပဲလေအတွင်းလေးထဲမှာလှိုက်စားတယ်မလားအဲ့တော့မတည်ရကလုံနေတဲ့ဥစ္စာကခဲပစ်ချတာမျိုးမတည်ရရဲ့နီးစနစ်ပေါ့နော်ဒါမှမဟုတ်နည်းနည်းလေးဒုတ်ချောင်းလေးနဲ့မှွေလိုက်တာမျိုးလို့မတည်ရအခုလုပ်ပေးနေတာဘာလဲဆိုတော့ပြဿနာရှိလို့ကိုအထင်သေးတာငါပြဿနာမရှိရကောင်းလားဆိုတော့မျိုးအပြင်မျိုးလည်းမဖြစ်စေချင်ဘူးပြဿနာကြီးမဟုတ်ဘူးဒါအခက်ခဲလေးတွေမှာရှိတယ်ဆိုတာလေးကိုမတည်ရသိစေချင်တာဟုတ်တယ်မလားလူတိုင်းမှာရှိတယ်အဲ့ဒါလေးကိုရှိလို့လည်းရှက်စရာမကောင်းဘူးမတည်ရစိုးလို့ချင်တာဟုတ်တယ်မလားတွင်းမှာလှိုက်စားနေနေစားတည်မလားအနာကိုခွဲပြီးတော့ကုလိုက်တာပုံမကောင်းလားအဲ့တပုံမျိုးတော့မတည်ရတော့ message တော့ပေးနေတာပဲအကုန်လုံးအခုတော့ရားတင်းတဲ့လောက်လေလိုက်တော့လိုက်လာကြတာပေါ့တက်နေပြီနေပေါ့နော်အဲ့ခါကျတော့တချို့လည်းမတည်ရဖုန်းခေါ်မှမရဲ့ညီမတော့စိတ်ချမ်းသာတယ်ဒါပေမဲ့ညီမလုံနေတဲ့ပုံများတဲ့ညီမယောက်ျားအတွက်မကောင်းဘူးစိတ်မချမ်းသာရဘူးတဲ့ပေါ့နော်အမေဖေအတွက်စိတ်မချမ်းသာရဘူးပေါ့ဒီတော့ကိုညီမကဘလို့ပြုပြင်ပြောင်းလဲရမလဲပေါ့နော်ဆိုတော့ညီမကတော့အေးဆေးပဲညီမကတော့စိတ်ညစ်တယ်စိတ်ချမ်းသာမရှိဘူးရဲ့ဆိုတော့တေးကြလားအမမေးလိုက်တယ်တေးကြလားအမကိုခေါ်ပြီးဆိုကြဲဟိုကမားနဲ့တွေ့ချင်တယ်ဆိုရဲဟိုကမသိတဲ့စိတ်နေလို့တခုအခက်ခဲဖြစ်နေလို့ညီမလေးကိုတာဆိုညီမလေးကညီမလေးရဲ့အမျိုးသားကို coach လုပ်နေတာမဟုတ်ဘူးညီမလေးရဲ့မိဘကိုလည်းညီမလေးကြံ့ပေးနေတာမဟုတ်ညီမလေးကိုပေးနေတာလို့အဲ့တော့ညီမလေးနဲ့ပဲဆိုင်နေလို့ညီမလေးပြဿနာရှိမှညီမလေးရဲ့မှာခက်ခဲရှိတယ်ဆိုမှအမ coach လုပ်လို့ရမှာဆို
အဲ့လိုလေပြောလဲပြောလို့အမပြောမှကျွန်မမြင်သွားပြီတဲ့ဒါညီမရဲ့အခက်ခဲပဲတဲ့ဟုတ်တယ်အဲ့ဆိုရင်ဘာလို့လာလဲလို့မေးလိုက်တာပေါ့အဲ့တော့ဘာလို့လာလဲလို့အမမေးလိုက်တာပေါ့သူအဲ့အရေးကြီးတယ်ဘာလို့ဆိုအများအဖြင့်တနေ့ခုအခက်ခဲရှိမှန်းတော့ကို notice မဖြစ်မိဘူးလူတွေကဟုတ်တယ်ကဲအဲ့ဒါဘာနဲ့ဆိုင်လဲဆိုခွဲခြားစိတ်ဖြာပြီးမသိတာနဲ့ဆိုင်တယ်ခွဲခြားစိတ်ဖြာပြီးမသိတာနဲ့ဆိုင်တယ်တော့ကျမရေးနဲ့လူမှုရေးနဲ့တပေါင်းတာတော့လူမှုရေးနဲ့စီးပွားရေးနဲ့တပေါင်းတာတော့စီးပွားရေးနဲ့ပညာရေးနဲ့တပေါင်းတာတော့အရင်မှန်တယ်အဲ့လိုဒါလူကြောက်ဖြစ်ရင်စီးပွားရေးရှိလူမှုရေးရှိကျမရေးရှိတယ်ပညာရေးရှိတယ်နိုင်ငံရေးရှိတယ်ဘာသာရေးရှိတယ်အကုန်လုံးကခွဲခြားလိုက်အဲ့ဒါကိုခုချင်းစီသွားဖို့လုပ်ကြည့်အဲ့ဒီမှာထွက်လာတယ်အရင်မှန်တယ်အဲ့ဒါအင်္ဂလိပ်လိုပြောမယ်ဆိုရင်ဥပမာ categorize ပေါ့ categorize identify ဒီမှာဒီဟာဘာလဲဆိုတော့ဘယ် category တဲ့ကိုပါလဲ identify လုပ်ရမယ်အရင်နှမဆိုအကုန်လုံးရောပြီးတော့ရှုပ်နေလို့ရှိရင်ဘာမှမလုပ် you live with every aspect of your life so many aspect so many area of your life so relationship with your daughter relationship with your parent oh my god you can name it everything you can distinguish and then အဲ့လိုတွားလို့ရတယ်အဲ့လိုတွားပြီဆိုရမ်းရှင်းတာတူပါ Okay thank you so much Thida hope I can answer you and then you did I learned so much so thank you very much I really enjoyed it welcome talk to you soon ကျေးဇူးအများကြီးတင်ပါတယ် Okay thank you for opportunity okay ကျွန်တော်နာမည်ကိုတန့်ဖြစ်ပါတယ် Thank you for listening to the Burmese Entrepreneur Podcast. See you next time.